caramel coffee, caramel coffee, lay. Happy caramel coffee. Simba Pirari all the way. Happy caramel no coffee, lay.နိုင်ငံပေါင်း150ကျော်မှာတရားထိုင်စင်နာရီဖွင့်လှစ်ထားတဲ့ဘဝရှင်သန်ခြင်းအနုပညာအဖွဲ့အစည်းဟာသူတို့ရဲ့တည်ထောင်သူရှရီရှရီရာဗီရှန်ကာရဲ့မွေးနေ့ကိုဂုဏ်ပြုတဲ့အခမ်းအနားကိုမေလ13ရက်နေ့ကနိုင်ငံတကာမှာတပြိုင်နက်တည်းကျင်းပခဲ့ကြပါတယ်။မြန်မာနိုင်ငံမှာလည်းအလားတူချက်တူရန်ဟိုတယ်မှာကျင်းပခဲ့ပါတယ်။မြန်မာနိုင်ငံကိုရောက်ရှိလာတာ10နှစ်ကျော်ကာလရှိနေပြီဖြစ်တဲ့ဘဝရှင်သန်ခြင်းအနုပညာအဖွဲ့အစည်းဟာ1981ခုနှစ်ကနေစတင်ပြီးလူဒန်းမှုနဲ့စိတ်ခန္ဓာပိုင်းဆိုင်ရာခေါင်းဆောင်ရှရီရှရီရာဗီရှန်ကာကတည်ထောင်ခဲ့တာပါ Now today happens to be 13th May ဒီနေ့အတွက်အဓိကရည်ရွယ်ချက်ကတော့ကျွန်တော်ကခင်ဗျားနဲ့အတူတူပဲခင်ဗျားကလည်းကျွန်တော်နဲ့အတူတူပဲဆိုတာပါဒါကိုလူတိုင်းနားလည်သဘောပေါက်လာမယ်ဆိုရင်အကြံဖတ်မှုတွေမလိုအပ်တော့ပါဘူးဒါဟာပိုင်ဆိုင်ခြင်းရဲ့တရုတ်တည်ကံတစ်ခုပါပဲနောက်ထပ်ရည်ရွယ်ချက်ကကျွန်တော်ရဲ့တည်ထောင်သူရှရီရှရီရာဗီရှန်ကာရဲ့မွေးနေ့ကိုဂုဏ်ပြုတာပါကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့တီထောင်သူမွေးနေ့ကိုဘာလို့မလုပ်ရမှာလဲလို့ကျွန်တော်တို့ပြောခဲ့ဘူးပါတယ်။ဘလို့အကြောင်းပြချက်မဆိုအခမ်းအနားပျော်ပွဲရွှင်ပွဲကျင်းပဖို့ကောင်းမွန်တဲ့အကြောင်းပြချက်တွေအဖြစ်ရှိနေမှာပါ။ကျွန်တော်တို့အနေနဲ့လိုအပ်တာကအခမ်းအနားပျော်ပွဲရွှင်ပွဲကျင်းပဖို့ခွင့်လေးတောင်းရုံလေးပဲမဟုတ်ဘူးလား။ဒါဟာခမည်းအနေနဲ့ကဘာကြီးကိုပိုင်ဆိုင်တယ်လို့ခမည်းအနေနဲ့လည်းကဘာကြီးကိုပိုင်ဆိုင်တယ်ဆိုတဲ့သတင်းစကားတည်းရဖြစ်ပါတယ်။အဲ့ဒီဆက်သွယ်ချက်ခံစားမှုလေးတွေကိုရတဲ့အခိုက်အတန့်မှာဘာအကျံဖတ်မှုမှဖြစ်ပေါ်တော့မှာမဟုတ်ပါဘူး။ဘာစိတ်ဖြစ်စည်းမှုမှလည်းမရှိတော့ပါဘူး။ကျွန်တော်တို့ဟာငင်းချဲရင်းနဲ့ချစ်ချင်းတရားကိုပြန့်နှံ့စေတဲ့သတင်းစကားတွေပဲလေ။ဘဝရှင်သန်ခြင်းအနုပညာအဖွဲ့အစည်းဟာ The International Association for Human Values IAHV နဲ့ပူးပေါင်းပြီးများစွာသောလူသားအရင်းမြစ်အကျိုးပြုစီမံကိန်းတွေကိုလှုပ်ဆောင်ခဲ့တယ်လို့ပရိပခဖြည့်ရှင်မှုအစီအစဉ်တွေဘဝဘေးရန်ရဲ့ဆိုင်ရာတတ်တာကောင်းမွန်စေမှုတွေကျေလက်ဒေသအကျိုးပြုတဲ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေအမျိုးသမီးတွေရဲ့အခွင့်အရေးဆိုင်ရာတွေအကျဉ်းချခံရသူတွေရဲ့ဘဝတွေကိုပြန်လည်တည်ထောင်ပေးမှုလုပ်ငန်းတွေပညာရေးဆိုင်ရာတွေနဲ့သဘာဝပတ်ဝန်းကျင်အကျိုးပြုလုပ်ငန်းတွေကိုကမ္ဘာနဲ့အဝမ်းလှုပ်ဆောင်နေတာလည်းဖြစ်ပါတယ်။ဒီဘဝရှင်သန်ခြင်းအနုပညာအဖွဲ့အစည်းကတော့ဘုတထောင်ဖျားလမ်းမှာတည်ရှိတာဖြစ်ပြီးပျော်ရွှင်မှုဆိုင်ရာသင်ကန်းစာတွေကိုပို့ချနေတာဖြစ်တယ်လို့ဒီသင်ကန်းစာတွေထဲမှာယောဂကျင့်စဉ်လည်းပါဝင်ပါတယ်။မမနော်လူတွေကဘယ်ဘာသာပဲဖြစ်ဖြစ် meditation လုပ်ရင်ဒီစိတ်ကဒီထဲမှာနင်းမျောသွားအောင်လုပ်ဘူးပေါ့သူ့ဘာသာနဲ့သူ့နီးစနစ်နေတော့သူရှိတာပေါ့မတို့ဗုဒ္ဓဘာသာဆိုလို့ရှိရင်တော့ဒီဆရာတော်ရဲ့တရားသံကိုနားထောင်ရင်းနဲ့မတို့ဒီတရားရှုမှတ်တာပေါ့ဒီလိုပဲပေါ့သူတို့ကလေသူတို့တန်စီလေးပေါ့သူတို့တန်စီ music ဆိုတာအားလုံးကဟိုမတို့ကဒီအသက်ရှူနေရတယ်သူ့ရဲ့ဘရတန်ရှိတာပေါ့အသက်ရှူတာသူ့ရဲ့ဘရတန်တိုင်းသွားတယ်လို့ပဲဒီ music တိုင်းလေးအမတို့ဘလို့အသက်ရှူလဲဆိုတာမျိုး meditation နဲ့အဲ့လိုသွားလာပါပဲသူတို့ကကြတော့ musicကိုနားထောင်နေဒီတရားရဲ့ပါညောတော့လာပါเนาะအဲ့လိုလေ